Thưa ông cả, thưa ông mà bà con dân ở trường cũng vậy. Thế là bà mà không đang nghe qua toàn bộ cái dạng mà ngài xây dựng lại người đẹp tới hàng hóa hình nhà rồi. Thế thì chỉ để gì là ta đơn mà mình xuôi này rồi. Đó là chưa mấy chán. Nhưng mà cái dạng mà ngài xử lý xây dựng lại người đẹp tới hàng hóa hình nhà rồi. Tôi ra thì ngài xây dựng này. Đó là mặt trên này, đó là mặt trên này. Cô lúc nào cô còn lý xây dựng lại người đẹp mà tới nhà nó hình nhà rồi. Thế là bà thì bây giờ chẳng chưa là xây dựng lại mà cô còn lý xử rồi nó. Thế sao mà bà ta lên nó qua đồng là อะไรอะไรอย่างเงี้ยอย่างเงี้ยมาแล้วอะไรก็ได้ตั้งอยู่อะไรอะไรก็ได้อย่างเงี้ยอย่างเงี้ยว่าสัตว์เนี่ยเนี่ยลูกเนี่ยอ่ะอะไรตัวเนี่ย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 จริงหมดเลยชื่อน้องเล็กทองนี่เลยอะไรตัวเนี่ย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 จริงหมดเลยชื่อน้องเล็กทองนี่เลยอะไรตัวเนี่ยเนี่ยเนี่ยจริงหมดเลยชื่อน้องเล็กทองนี่เลยอะไรตัวเนี่ยเนี่ยเนี่ยจริงหมดเลยชื่อน้องเล็กทองนี่เลยอะไรตัวเนี่ยเนี่ยเนี่ยจริงหมดเลยชื่อน้อง
်ကျွန်တော်ပြတဲ့ကြတာလေးကိုစိတ်တွေဒေါသလေးကမှတော့ဆိုးလို့ရှိရင်တော့တခြားသောတာပြောင်းနေတယ်လို့အဲ့ဒါလေးကတကယ်လို့မဟုတ်ဘူးဒေါသဖြစ်နေတဲ့ရင်ကျွန်တော်ပြတဲ့ကြတဲ့ကကျွန်တော်တော်လိုက်တော်လေးစိတ်ဆိုးကြတယ်ဒီကြတယ်ကိုယ်ပေါ်မှာမေတ္တာကြီးမှကိုယ်ပေါ်မှာတန်ရုံရှိတဲ့အချို့မိတ်ဆွေတွေပေါ်မှာကိုယ်ကဒေါသနဲ့ပြောင်းပြီးဖြူပြီးလို့အဲ့ဒီပုဂ္ဂိုလ်ရဲ့မေတ္တာကဆုံးဆုံးသွားတာကိုယ်နဲ့မပတ်သက်တော့တာစသဖြင့်အဲ့ဒါလေးကိုကျွန်တော်တရားတော်လေးဒေါသကိုဖြင်းနိုင်တယ်စောက်ရတဲ့မေတ္တာနာမေတ္တာရဲ့ဘဝမှာလည်းကြုံမှုမှာပေါ့နော်ဒေါသဆိုတာကိုယ်ရဲ့ဖြစ်စီရတယ်တန်ကြီးရေလို့ဆိုပြီးတော့ဘလုံးခွင်းထဲမှာတန်ကြီးသွားပြီးတော့ဒေါသနဲ့ပြောတော့ကိုယ့်ကိုယ်သူတော်ကစော်ကောင်းမကပြောပြီးစော်ကောင်းမကလုပ်ပြီးဆိုတဲ့ကကိုယ့်ကချုပ်ကြည့်ရမှာလားကိုယ့်ပျက်စီးအောင်လုပ်တဲ့ကိုယ့်ကိုယ်ပျက်စီးအောင်လုပ်တဲ့ဆိုတော့ကိုယ့်ဘက်ကထပ်ကဆုံးရှုံးမှုကြီးပါအဲ့ဒါကိုကိုယ့်ဆုံးရှုံးအောင်လုပ်ရတာဆိုတော့ပြန်ပြီးတော့ဒေါသရှင်စိတ်ကြတော့ဖြတ်ပြီးတော့ဆုံးရှုံးနေကိုယ်ကိုတိုင်းကြီးကညစ်ပတ်ပြီးတော့အပြစ်ပေးလိုက်ပြီးဆုံးရှုံးပြီးတော့ဆိုကိုကတိုင်းကြီးကိုပြောပြီးတော့ညံတွေ့တော့အမိကဆက်ပြတ်ခံတာဖြတ်ပြတ်မဆုံးရှုံးဘူးလားဆုံးရှုံးတာပေါ့ဒေါသဆိုတာအမိကလေအမိကလေကမှတ်တော့နော်အမင်္ဂလာကဘောလုံးဝဲကိုခြေခံပြီးတော့တရားတွေကိုဟောတော့မဟောတော့ပါဘူးစာဖမ်းပါနေတဲ့ဒီကိုဆေးကူးထားတာဘူးပဏ္ဏိစရာဘာခေါ်လေဘာညာဆက်ရခြင်းပေါ့နော်။ဒိုင်းကြီးစရာကဘာနဲ့ဥပမာကြည့်ရစေတော့ဘောလုံးဝင်တရားလေးကြီးဘောလုံးတရားလေးပေါ့။ကျေးဇူးတော်ရှိရောဆက်ရခြင်းတော့ဟောပြီးပါပြီနော်။ခန္ဓာကိုယ်ရဲ့ဘောလုံးဝင်အဲ့ဒါသူလေးနဲ့အမဲလေးနဲ့ခန္ဓာကိုယ်စိတ်ဘောလုံးဝင်ရင်းမှာကြမ်းနေကြတာကုသိုလ်နဲ့အကုသိုလ်နဲ့ကုသိုလ်ဘက်ကတရားဝိရိယတတိသမာဓိပညာကောင်းဆောင်တဲ့ကုသိုလ်စိတ်စိတ်ကြီးပေါ့။အကုသိုလ်ကလည်းလောဘဒေါသမောဟခေတ္တမစ္စရိယစသည်ကောင်းဆောင်နေအကုသိုလ်စိတ်စိတ်တွေပေါ့တစ်ဖက်နဲ့တစ်ဖက်နေရှင်စိတ်ဘောလုံးမနဲ့မှာဗာဒနဲ့ကြမ်းနေကြမ်းမိကြဘူးလားဘယ်သိရနိုင်လားများလားကုသိုလ်ဆိုတာကအရှုသိင်းလေအကုသိုလ်ဆိုတာကအမဲသိင်းအနိကတော့ကံကာလဖြစ်ကိုယ်နဲ့မှာဘုံမကြမ်းတော့ဘူးအရှုသိင်းဘက်ကလည်းအမဲသိင်းဘက်ကဘုံမကြမ်းတော့ဘူးအမဲတဲ့ဘက်ကမကြမ်းလားသူတဲ့ဘက်ကမကြမ်းလားအမဲတဲ့ဘက်ကကြမ်းပါတယ်အမိကချိသွားတဲ့ခါကအမိကချိတော့ဖဲ့ရတော့ပြတ်သွားတာလေကုသိုလ်ဆိုတဲ့အဖြစ်အပျက်တွေဖြတ်သွားတာလေကုသိုလ်တရားတွေဖြတ်တဲ့တည်းအမဲတဲ့ကဘယ်ဟုတ်လဲအရင်ကဒီဘက်ဖြတ်ချိလိုက်တော့ပူတောင်းတူလာတယ်ကဲဘောလုံးဝဲပြောင်းဖို့ပေါ့ပါဦးနော်ကဲနှစ်နိုင်လေးကျော်တော့နှစ်နိုင်ကတော့ဘယ်မှကျော်လို့မဖြစ်ဘူးနှစ်နိုင်လေးကို15မိနစ်ပဲကျော်တော့ပြီးခံရတာလားပြီးတော့နော်ရှင်ပြားလေးတရားရှိပြောတာပြန်မာတော့ဗျာပြန်လိုက်ရင်ရှင်ရဟောကြီးရဲ့ရောအမှန်ပါဒီဘက်တော့တဏှာရမှရှိသွားတာမှတ်နိုင်တယ်နော်အဲ့တော့ပြန်လိုက်ရင်တက်သွားမှာပါတဲ့အဲ့တော့ပြည်လေးကပြန်မာဘယ်ကြောင်းနေနေနေပြင်နေနောက်တစ်ခါကအပြစ်ကိုမြောင်းကြည့်နေပြီလေပြန်ပါလေဒေါသရဲ့ဒေါသကိုနာပြတာပဲကျန်တဲ့လောဘကမာနနဲ့ပြစ်ကိုညောင်းကြည့်လို့မရဘူးလားရတာလေနောက်ပြီးအပြစ်ကိုစည်ရတာနဲ့မှအဲ့ဒီတန်ဆုံးတဲ့ရည်တွေကမပြောင်းလို့ဆိုရင်တော့အတ္တိအမနတိကာရာတဲ့အဲ့ဒီအာယုံကိုလုံးဝကမာနမလုံးလိုက်တော့မေးကြောက်လိုက်တော့လူရင်းကြောက်လို့ဆိုတော့မေးကြောက်နေတဲ့နီးနဲ့ပြန်လိုက်ပါဒီလူတယောက်ကိုတရိယာနဲ့ဒေါသဖြစ်တဲ့အဲ့ဒီကိုဝေးစလိုက်တယ်အဲ့ဒီကြောင့်ဆင်းကုန်မဆင်းလာနေတော့သဘောပေါက်ရဲ့လားအတ္တိအမနတိကာရမစင်စားနေတော့အဖြစ်ရဲ့ကြောင့်ဒေါသဖြစ်နေအဲ့ဒီဖြစ်ချက်ကိုမစင်စားနေ
ဒါလည်းပဲသိချင်းကြမယ်ဆိုအများကြီးပေါ့နော်စာရဲကမှာတော့ကမ္ဘာလုံးအတွက်ကြီးကထိုင်ပြီးပြောတာပါအခုဦးဇင်းတို့ကတော့လက်ပြပွားတဲ့အတွက်ကိုနမူနာပြုပြတာတက်ဆုံးတဲ့ရည်ကဒီအာယုံကြောင့်ဖြစ်တဲ့ဆင်အဲ့ဒီအာယုံကိုလုံးဝကိုကောင်းနေမရှိနေတော့မိကြောက်ပြလိုက်တော့တခြားအာယုံတစ်ခုကိုပဲအစားထိုးလိုက်တော့ဒီလူပြဘုံကိုမုံတဲ့လူပြကြောင့်စဉ်းစားလို့ကိုယ်စိတ်မှာဒေါသတွေထက်ထက်လေးပြိုးသွားပြီးတော့တက်ဆုံးတဲ့ရည်ဖြစ်နေတဲ့ဆင်ဘလို့ကြောင့်စဉ်းစားမှာလဲမုံတဲ့လူစဉ်းစားပြီးတော့အခုလူတွေဖြစ်နေတယ်ဖြစ်တဲ့လူခဏလေးစားဖို့စဉ်းစားလိုက်ပြီခဏလေးစားဖို့ပြီးတော့စဉ်းစားလိုက်လို့ရှိရင်မုံတဲ့စိတ်ကပြောင်းမသွားဘူးလားကျောင်းသွားတယ်ပြီးတော့ဖြစ်တဲ့စိတ်နဲ့တဏှာတွေဖြစ်ပြီးတော့ဖြစ်ပါမလားမဖြစ်ဘူးအဲ့တော့မေတ္တာကြည့်ဖို့ကိုမုံတဲ့လူနဲ့ဖြစ်တဲ့ဖြစ်တဲ့ဖြစ်တဲ့မေတ္တာကြည့်လို့မရဘူးလားအလွယ်လေးညာတယ်ဒါကြောင့်မုံတဲ့လူကိုမျက်စိလေးကဖြောင်းပြောင်းဖြစ်တဲ့လူမရအောင်စားကြည့်အစားကြည့်ပြန်တယ်အဲ့ဒီကြမ်းမှခံစားပါစီမေတ္တာဖို့ပြီးတော့မှကိုမုံတဲ့လူတစ်လက်ပြန်စားကြည့်ခေါ်ကြည့်လိုက်ခေါ်ပြီးမှတခါမေတ္တာထပ်ဖို့ဖြစ်တဲ့လူပို့လိုက်မုံတဲ့လူပို့လိုက်လေတဲ့လူပို့လိုက်မုံတဲ့လူပို့လိုက်နဲ့ပြန်ပြန်လာဖို့ပါများသားကြီးမုန်းတဲ့ဒီပုံမှာလည်းပို့လို့ရတာလေမုန်းတဲ့ဒီကြောင့်ပြန်စဉ်းစားကြည့်လို့မုန်းလို့ကိုမရတဲ့စိတ်ကလေးရပါပါလိမ့်မယ်လောလောဆယ်မှာမုန်းစိတ်ကိုဖြောက်လို့မရဘူးဆိုတော့အဲ့ဒီဒီကြောင့်တွေးဖို့မကြည့်ပါနဲ့တော့နောက်တစ်ချက်ကတော့နောက်တစ်လေးကတော့ဘုရားပြေချစရာအကြောင်းရင်းကိုရအောင်ရှာပြီးတော့အဲ့ဒီအကြောင်းရင်းကိုပယ်တတ်တဲ့ဉာဏ်နဲ့လည်းတဆုတ်ဆင်းကိုဖယ်ရှားလိုက်ပါဒေါသဖြစ်နေတယ်အဖြစ်တဲ့သူကအာယုန်ပြီးတော့ဒေါသဖြစ်နေဒီဖြစ်တဲ့ကိုကိုမကြည့်နိုင်ဘူးဒီမကြည့်နိုင်တဲ့အကြောင်းရင်းဖြစ်တဲ့ဘာကြောင့်ဖြစ်တယ်လဲအဲ့ဒီအဖြစ်တဲ့အကြောင်းရင်းကိုတွေ့အောင်ရှာအကြောင်းရင်းကိုသိအောင်လုပ်ပါတခါတည်းလည်းတော့ဒေါသကစိတ်ရှိကမ်းရှိနေဖြစ်နေတဲ့ကဘာအကြောင်းကြောင့်ဒီဖြစ်တဲ့ဖြစ်သောမှကိုယ်လည်းမသိဘူးအဲ့ဒီလိုဖြစ်တဲ့ပြင်မကြုံဘူးလားကြုံဘူးလေဒီဖြစ်တဲ့ဘောရမတို့လားဘောဒါမဲ့လို့ဒီဖြစ်တဲ့ကဘာကြောင့်ဖြစ်တာမသိဘူးကျေစွာရည်ဘုဒ္ဓဘာသာရေးပိုင်းရေးလာချင်းရတယ်။ဘယ်နေ့ဘယ်နာရီအတိလာခဲ့ပါဆိုတော့ဟိုမှာတောင်လေးကနာမလူနာကိုဟုတ်လားပို့တာလဲဆေးရုံပို့လဲရလို့ခွဲသွားပြီးကြည့်လား။ဘယ်စကားလဲမှာလဲ။မိညာဆောင်တယ်ရှိမှာသူမှတ်မိလောက်ပါတယ်နော်။ဟုတ်လားဒီဘက်ကလည်းဒီချင်းရတယ်ဒီလိုသားကလူနာဆေးရုံလိုက်ပို့လဲရတယ်ဒီလိုသမီးနဲ့လွဲသွားတာလေ။အဲ့ဒီမှာဒုက္ခရစိတ်တွေနဲ့ချိန်ထားတဲ့နဲ့မလာဘူးပါဖြစ်နေရတဲ့ဘယ်တော့မှပြန်မခေါ်တော့ဘူး။ဒါပေမဲ့နောက်နှစ်ပေါင်းကြော်ကြာလို့ကိုသားနဲ့ခလာကိုသမီးနဲ့ဟိုကကိုဘက်ကတက်ကသားနဲ့သမီးကဖြစ်ကြရမှာဇာကြောင့်ဒီတိုင်းတော့မှအဲ့ဒီကိကဆင်းရုံနဲ့လိုက်ဖို့တည်းကမှကြီးပွဲရော။မကောင်းကြီးပြတ်တာကတော့ရံမိုးပါ။အမေရံမိုးတဲ့ပြီလုံးရတယ်။ဘိုးတို့ရဲ့အောင်ပါဒီပြဲနေပါဟုတ်လားအကြောင်းရင်းကိုမသိတဲ့ခါကျတော့ဒေါသတူပါလားဒီဒေါသရဲ့အလိုကိုလိုက်ပြီးတော့သုံးသက်ချက်တွေကမှားတော့တသက်လုံးဖြစ်နေမှာလို့လား။နောက်ဘွားရမှာဆိုတော့ပြေးချရဲ့လား။ပြေးချပါဦး။မပြေးချဘူး။မဟုတ်ဆုံးကိုမဟုတ်ဆုံးမှဖြစ်မှာပေါင်းတော့တော်ပါဘူးလား။အဲ့တော့ဘုရားကအကြောင်းရင်းကိုရှာ။ဘုရားကလည်းဖြစ်ဘူးတယ်လေ။ဒါပြင်ဖို့ကြောင့်တရားဆရာကခုဘွားနဲ့ကိုဆက်ဆက်ပြီးစဉ်းစားရတယ်။တခါလေတော့ဒေါသဖြစ်တဲ့ဆရာကလည်းဝေးတဲ့ပြင်နဲ့ဖြစ်၊နီးတဲ့ပြင်နဲ့ဖြစ်ရတာကိုများစီပါလိုက်တဲ့တခါကျရင်တော့ပေါ့လေကိုနဲ့စာအုပ်ကိစ္စတွဲလို့ရတဲ့ခါလေးနဲ့တခါတည်းကျတော့စိတ်ကဆူရတာစာအုပ်ကိစ္စအဆအဆုံးကိုလေးစာပြေစီရအဆစာအုပ်ဖြန့်ချိတဲ့ကိစ္စအကုန်လုံးလုပ်ရတဲ့ခါလေးပြောက်ချင်းတခါကျရင်ချင်းချင်းချင်းမနေ့ကကျတော့ဗရဏိုင်းလာခဲ့တဲ့ပြန်ချိပါလားမလားဘူးတခါလေးမနေ့ကဖုန်းနဲ့ဆက်နေတဲ့ဗရဏိုင်းလာခဲ့တဲ့ပြန်မလားဘူးကိုကတော့သူလာလိုက်ချိရလို့တော့ရတဲ့ကျမတော်ပဲဖြစ်သားချိန်တယ်မလားနောက်တော့မှနောက်တစ်ကြိမ်မှမိကဘာဖြစ်လို့ညာဖြစ်လို့ပေါ့အဲ့လိုမသားကြီးမှာကိုစိတ်ရည်တူနေတယ်တယောက်ချင်းတခါတည်းရရတော့မှကောင်းကောင်းလေးမပြောချင်ဘူးပေါ့လာမယ်ကြောက်ပြီးမလာဘူးလာမယ်ကြောက်ပြီးမလာဘူးအကြောင်းကလေးကတော့စိတ်တူနေတာနောက်တစ်ခေတ်အကြောင်းကြီးရတော့မှမဟုတ်ပါဘူးမန္တလေးစာအုပ်ဒီကောင်ကဘာလို့ဘာကူတိုင်းတော်နေလဲမွေးချုပ်သွားလို့ပါဒါမှမဟုတ်ရုံးမှလုပ်ကိစ္စကြီးများလို့ညဉ့်ညံသွားလို့ပါနဲ့ဆိုတော့အကြောင်းကြီးကတော့ကိုစိတ်တူနေတယ်ဒီကြာကောင်းနေပြီလားရှင်းရှင်းဖြစ်နေတာအဲ့တော့ခုနကပြရတော့ကိုချင်းရတဲ့ကောင်ကမလာလဲဩသူစာအုပ်ချက်နေလို့ရှင်မရဲ့ဩမန္တလေးကိုစာအုပ်ကိုပို့နေလို့ရှင်မရဲ့ဒါမှမဟုတ်ရုံးမှလည်းအရင်ချင်းကသူ့ကိုခိုင်းတာလို့ရှင်မရဲ့စရိယာကကိုမသိတဲ့အကြောင်းကိုမှားလိုက်ရတာပေါ့ဒါပေမဲ့ပြောလေသူ့လည်းပြောထားတာပေါ့ဘာကြောင့်မလာဖြစ်လဲဘာကြောင့်ပြက်ွက်လဲဆိုတာတော့ဘယ်တော့မှမဟုတ်ဘူးအကြောင်းလေးလေးကတော့စိတ်တွေကမလိုတော့ဘူးလေဒါကြောင့်အကြောင်းလေးသိဖို့လည်းအတန်ရည်ကြီးတယ်ပြီးပြီးတော့လည်းမနပြိဒဆက်တဲ့အဲ့ဒီအကြောင်းကြီးကိုဖြည့်ဆည်းနိုင်ပါဘုရားဒီကလည်းပြောခဲ့တယ်ပေါ့လေယုံကလေးကအုတ်ရှိကြီးပြိဒတာကိုမြေငါးနဲ့ထပ်ပါတယ်ညီပြွားရယ်ဆိုပြီးတော့ထွက်ပြီးနောက်ဆုံးစေတီနဲ့တရားနာရှင်တွေကအကြောင်းကြီးပြီးအောင်တော့လေ့လာလိုက်တော့မှဘေးရန်အန္တရာယ်ဒုက္ခပြီးချုပ်ကြီးသွားရတယ်ဒါကြောင့်အကြောင်းကြီးကိုသိအောင်လေကြိုးစားပါနောက်တစ်ချက်ကတော့နောက်ဆုံးအကြောင်းကြီးရှာပြီးတော့အကြောင်းကြီးလက်ရက်သားနဲ့မှမ
ကောင်းတဲ့စိတ်ဓာတ်တွေမရေးရင်းဆိုရင်တော့အပိဋိကန္တနာအန်တိတောက်ခေါက်ပြီးတော့ကြီးကြီးလေးတာကိုအနိုင်တက်လိုက်ချမ်းပါ